ရုရှားကမြန်မာနိုင်ငံကိုဖန်စီယာ S1 ဒုံးနဲ့အမြောက်တွဲထားတဲ့လေကြောင်းရန်ကာကွယ်ရေးစနစ်တွေ Olentan E ထောက်လန်းရေးဒရုန်းတွေနဲ့ရေဒါတွေထောက်ပံ့ပေးသွားမယ်လို့ရုရှားသတင်းဌာန RT ရဲ့သတင်းတပုတ်အရသိရပါတယ်။ရုရှားကာကွယ်ရေးဝန်ကြီးဗိုလ်ချုပ်ကြီးစာဂေရိုင်ဂူးရဲ့မြန်မာနိုင်ငံခီးစဉ်ထဲမှာသဘောတူညီချက်လက်မှတ်ရေးထိုးခဲ့တာဖြစ်ပါတယ်။တစ္ဆာရှိတဲ့မိတ်ဆွေတယောက်လိုရုရှားဟာမြန်မာကခက်ခဲတဲ့အချိန်တိုင်းမှာအမြဲတမ်းထောက်ပံ့ပေးခဲ့ပါတယ်။အထူးသဖြင့်တော့လွန်ခဲ့တဲ့၄နှစ်ကပေါ်လို့တမတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်ကြီးမင်းအောင်လာရဲ့ကျေးဇူးတင်စကားကိုRT ကကိုးကားထားတာကိုတွေ့ရပါတယ်။ဗိုလ်ချုပ်ကြီးစာဂေရိုင်ဂူးကိုတောက်ကြနေတဲ့နက်ပိုင်းကနေပြည်တော်ဇေယသီရိဗိမာန်ရှိမှဂုံပြုတ်တပ်ဖွဲ့နဲ့ကြိုးဆိုခဲ့တယ်လို့တမတော်သတင်းမှပြန်ကြားရေးအဖွဲ့ကထုတ်ပြန်ခဲ့ပါတယ်ခင်ဗျာ။